အလုသမားရှားပါမှုကမြန်မာထုတ်လုပ်ရေးခဏအတွက်စိုးရိမ်စေရာအချက်တစ်ခုဖြစ်လာနေကြောင်းလန်ဒန်ခြေဆိုင်စီးပွားရေးဆိုင်ရာသုရေသနအဖွဲ့ S&P Global ကဖော်ပြလာပါတယ်စစ်မှုရန်ဥပဒေကလုံတာပြတ်တောက်မှုကိုဆက်လက်ဖန်တီးနေပြီးအလုံနေရာပြတ်တောက်ခံရတဲ့နှုန်းကနှစ်နှစ်ခွဲကာလအတွင်းအကောင်ဆုံးဖြစ်လာတယ်လို့ဆိုပါတယ်အလုတ်ကနေနှုတ်ထွက်သွားကြတဲ့အလုတ်သမားတွေရှိပြီးအများအပြားကမိမိတို့ဇာတိနေရက်တွေထံပြန်ရွှေ့ပြောင်းနေကြတယ်လို့အစိုးရကန်စာကဖော်ထုတ်ထားပါတယ်စစ်မှုရန်ဥပဒေကပြည်တွင်းမှာအလုံအရင်နဲ့လူတွေရွှေ့ပြောင်းရေးစီကိုရှေ့ရှုလာစေခဲ့ပြီးအလုတ်သမားရှားပါမှုကိုများစွာပြင်းထန်လာစေခဲ့တယ်လို့ S&P Global မှစီးပွားရေးပညာရှင် Mayan Balash ကပြောပါတယ်ဖက်မှလည်းကုန်ကြမ်းပြတ်တောက်မှုတွေနဲ့မီးပြတ်မှုတွေဆက်လက်ရှိနေကြောင်းအစိုးရခံထားကြပြီးထုတ်လုပ်မှုစွမ်းအားဆိုင်ရာဖိအားပေးမှုတွေပြင်းထန်နေစေလို့အစိုးရခံစာမှာဖော်ပြထားပါတယ်ကုမ္ပဏီတွေကလာမယ့်12လအတွင်းထုတ်လုပ်မှုတိုးတက်လာမယ်လို့ထပ်မံမျှော်မှန်းကြပြန်ပြီးကုန်စည်အသစ်တွေကိုဈေးကွက်အတွင်းတင်ရောက်ပေးမှုကိုမြင့်တင်ကဝယ်လိုအပ်အခြေအနေတိုးတက်လာစေမယ်လို့ကုန်စည်ထုတ်လုပ်သူတွေကမျှော်လင့်နေကြကြောင်းပါခင်ဗျာ